2554ခုနှစ်ကောဇာတက္ကီ1382ခုနှစ်နေုံလာဆန်း12ရက်2020ပြည့်နှစ်မေလ24ရက်နေ့ညတွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်ကံမြင့်ကျောင်းတိုက်ဓမ္မယုံတွင်ဆင်းရဲကျင့်ပါအပ်တော်ဓမ္မတပင်ဓမ္မဒါနလူရှင်များဖြစ်ကြတဲ့ဥမ္မမောင်တွင်တော်မြတ်မြတ်သိတာမောင်ကျော်စင်ဟိတ်မိသားစုမ40ရွှေရနာလန်းအောင်မြေသားစီအိညာကမာယုတ်ရန်ကုန်မြို့ရဲ့တရားလှူပေးလူတဲ့ဓမ္မသဘင်ဝယ်ဟောကြားအပ်တော်နောင်ဖွဲ့မမြင်တန်ရောစင်တရားတော်စတုထပိုင်းလို့ဒီညလေးညမြောက်မှာတန်ရောစင်နှစ်ပါးသီလဗတ္တပရမတ္တတန်ရောစင်နဲ့ဝိသိကိစ္စတန်ရောစဉ်ကျင့်မှားအနှောင်ဖွဲ့ရယ်တန်တရားအနှောင်ဖွဲ့ရယ်ဆိုပြီးတော့နှောင်ဖွဲ့နှမျိုးချောင်းကိုဟောကြားလာကြပါလေ။ဟုတ်ပါဗျာ။တရားတော်ကိုမဟောမီမနာမီမှာရှေးဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စေမြာသုံးလောကထွတ်ထားတပိညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင RAHATO LUMINAMI YAMAMILO YI VUSINGKOYO PUZOTUGO KANDO UDAIPAVITATO RAHATO TATANGAYA KILITAMAဝေကွာရောမူတ္တပါပိထသောရဟတောစိတ်ကိုရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတ္တပါပိထသောရဟတောကိလေသာမံသဘုံဉံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောရဟတော
သန္တရာစေသန္တရာစေကံွက်တုကိုကံွက်တုကိုပြည့်ပြခုထွင်ပြည့်ပြခုထွင်သုတ်သင်တော်မူတတ်ပါပြီထသောသုတ်သင်တော်မူတတ်ပါပြီထသောသမ္မာတံဗုဒ္ဓတ္တသမ္မာတံဗုဒ္ဓတ္တမဖောက်မပြန်မဖောက်မပြန်တရားမှန်ကိုတရားမှန်ကိုဆရာမကူတရားဘုညာဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတော်ဣတိရိယဓမ္မယတသီရိကာမတယတမိဘုံ၆ဒီနေဘုံ၆ဒီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမာမိရှေခိုးပါဤရှင်မယနမောနမာမိကိုနှုတ်နှလုံးသုံးပါပြောင်းပြော့မံကိုလျော့၍ကတော့ယူကျူလက်ဆုံမူကားရှေခိုးပါဤရှင်ဘုရားအထုံးဘုရားရှင်ကိုရှေခိုးပူဇော်ပါသီလပတ္တပရမတ္တတန်ရောစဉ်အကျင့်မှားနောင်ဖွဲ့နေဝိသေကိသံတန်ရောစဉ်ဆိုရက်တန်တရနောင်ဖွဲ့ဒီနှမျိုးကြောင့်ကိုဒီနေ့မှာဟောကြားနာကြမယ်သီလပဒပရမသဆိုတာကမှားယွင်းတဲ့အကျင့်ကိုအမှန်ထင်ဆွဲလန်းကျင့်နေတာဒီသီလပဒပရမသအဲ့ဒီမှာသီလရေဝတ္တရေပရမတရေပေါ့ပါဠိစကားလုံးသုံးလုံးပါပါလေသီလဆိုတာကအလေးဝတ္တဆိုတာကအကျင့်သီလနဲ့ဝတ္တနဲ့ပေါင်းတဲ့အခါကျတော့မြမစကားမှာဘုန်းကြီးတို့သုံးတဲ့သုံးနှုန်းကအလေးအကျင့်လို့ဖြစ်လာတယ်လေးနဲ့အကျင့်အဲ့ဒီသီလနဲ့ဝတ္တကိုပါဠိသရဏီနဲ့ပေါင်းဆက်လိုက်တဲ့အခါကျတော့သီလပဒပရမတ္တဆိုတာကအမှားကိုအမှန်ထင်ပြီးတော့စွဲလန်းနေတာဒီပရမတ္တတတိစကလုံးတွေကိုဘုန်းကြီးတို့အားလုံးပြန်ပေါင်းဆက်ကြည့်လိုက်လို့ရှိရင်မှန်ရင်းတဲ့အလေးလားအလေးအကျင့်တွေကိုအမှန်ထင်ပြီးတော့စွဲစွဲလန်းလန်းကျင့်နေတဲ့နှောင်ဖွဲလို့အလိုဘာသာပြန်မယ်ပေါ့မှန်ပါပါဘုရားဒါပေါ်ပူရှင်းအောင်လို့နားလည်အောင်လို့ပြောရမယ်ဆိုလို့ရှိရင်မက်ကင်မပါတဲ့အကျင့်ကိုမှားတဲ့အကျင့်လို့အဲ့လိုလေးဖတ်လိုက်ရင်ပူနားလေပါလေမှန်ပါဘုရားကျင့်မှန်းတဲ့အကျင့်မှန်ဘယ်ကျင့်ကမှားလဲဘယ်ကျင့်ကမှန်လဲလို့သိကျင်လို့ရှိရင်ဘုန်းကြီးတို့သဒ္ဒနာမှာစัญญိစัญญွန့်ရှိတယ်။ဘာနဲ့တိုင်းမဲ့မက္ကင်းနဲ့တိုင်းကြည့်။ဆိုမက္ကင်းမပါမက္ကင်းမပါအကျင့်မှအကျင့်မှဆွဲရာသီလတန်ရောစဉ်ဆွဲရာသီလတန်ရောစဉ်မက္ကင်းမပါမက္ကင်းမပါအကျင့်မှအကျင့်မှဆွဲရာသီလတန်ရောစဉ်မက္ကင်းမပါမက္ကင်းမပါအကျင့်မှအကျင့်မှဆွဲရာသီလတန်ရောစဉ်ဆွဲရာသီလတန်ရောစဉ်နော်သီလပဒကိုစဆုံးမဆိုဘဲနဲ့ရှေ့လေးတွင်ပြလိုက်တော့သီလလို့ဖြစ်ပါတယ်သီလမဟုတ်ဘူးနောက်ကပတ္တချိုက်အသက်လေးပါလိုက်မယ်မက္ကင်းမပါတဲ့အကျင့်ကို
จิตมันเถิงงาซวยลั่นจิตจันณีจินติตีลัปปตะปรมัตตตัญโยสิไอ้หลออจิตมันจิตเนปุคคุรีกะဒီจิตจิตเนอยู่เยချက်ကဘာလဲဆိုလို့ရှင်ตันตระวุสิยะကจุพุลุพุဆိုပြီးတော့ยีเยတယ်ยีมั้นเนပေါ့ตุยีเยချက်ကตันตระวุสิยะมาหนีพุล่ะจุพุล่ะဒါပေမဲ့လို့အဲ့ဒီသန္တာဝုကကျွတ်ရကျွန်းချောင်းဖြစ်တဲ့အကျင့်ငောင်းကိုမကျင့်မဲနဲ့မှားယွင်းတဲ့အကျင့်တွေကိုကျင့်နေတယ်ဆိုလို့ရှိရင်နော်ဝုကနေပြီးတော့လွတ်ပါလားလွတ်ပါပါဘုရားဒါကြောင့်မို့လို့သူ့ကိုလည်းပဲအနှောင်ဖွဲ့တစ်မျိုးလို့ရသော်ဘုရားကသတ်မှတ်ပြတယ်အတူလည်းပဲအဲ့ဒါကျင့်ရင်ကျင့်ရင်နဲ့နှောင်ဖွဲ့ခံနေရတာပဲမကျင်းလို့အနောင်ဖွဲ့ခံရတယ်ဆိုလို့ရှိရင်တော်သေးတယ်ပေါ့အခုကျင်းရသားနဲ့ကိုကိုကျင်းတဲ့အကျင့်ကဘာဖြစ်နေတော့မှားနေကျင်းကမှားနေအဲ့ဒီအကျင့်မှားကိုကာယကံရှင်ကိုယ်တိုင်ကမှားတယ်လို့ထင်လားမှန်တယ်လို့ထင်လားမှန်တယ်လို့ထင်ပါတယ်ခင်ဗျာကမှန်တယ်လို့ထင်မယ်လို့သူ့အကျင့်ကအကျင့်မှန်လားအကျင့်မှားလားအကျင့်မှားပါခင်ဗျာအဲ့အမှားမှန်ကိုမသိလို့ဘယ်အကျင့်ကမှန်တဲ့အကျင့်ဘယ်အကျင့်ကမမှန်တဲ့အကျင့်ဘယ်လိုအကျင့်မျိုးကိုကျင့်ရမလဲဘယ်လိုအကျင့်မျိုးကိုမကျင့်မဲနေရမလဲလို့နားမလည်တဲ့သူတွေမှန်မှန်ရင်းရင်းနဲ့ကျင့်ပြသာသည်သီလဗတ္တပရမတ္တတန်ရုပ်စင်လေဘုန်းကြီးတို့မြတ်စွာဘုရားတတ်တော်တင်ရှားရှိတဲ့အချိန်ဘုရားလက်ထက်တော်ဆုံးကားတွေကအဲ့အကျင့်မှားတွေကရှိနေပြီသားပဲဘုရားပွင့်တဲ့အချိန်ခါကာလအိန္ဒိယနိုင်ငံမှာအိန္ဒိယနိုင်ငံရဲ့ဘာသာရေးအခြေအနေကိုကြည့်လိုက်လို့ရှိရင်တော့ဘုရားရှင်မပွင့်ခင်တည်းကအယူဝါဒမြောက်များစွာရှိနေပြီသားတိရိသာသာထင်းထင်းရှားရှားကဒိဋ္ဌိဆရာကြီး6ယောက်ပေါ့ဘုရင်တို့ကဒါဒိဋ္ဌိဆရာကြီးလို့ပြောတာသူတို့ကိုသူတို့ကြတော့သူတို့လည်းပဲဘုရားပဲသူတို့ခေါ်တဲ့စကားသူတို့ရဲ့တရားလေရှိတယ်သူတို့ကိုအားကိုးယုံကြည်လိုက်နာကြင်ကြံတဲ့တပည့်တောင်ကတွေလည်းမရှိဘူးလားရှိပါရဲ့ခင်ဗျာဒီနေ့ထိကိုရှိတော့ဝင်တချို့အယူဝါဒတွေကမှန်ပါပါခင်ဗျာဘုန်းကြီးကဒီနှစ်ပေါင်း1500ကျော်တဲ့အချိန်မရှိတော့တော့ဘူးမှတ်တာအိန္ဒိယရောက်တဲ့အခါသတိထားကြည့်လိုက်တော့ဟိုရှိတဲ့ကောကဘုရားမပွင့်ခင်တဲ့ကောကရှိနေပြီသားဖြစ်တဲ့အကျင့်တွေကိုဒီနေ့ထိလက်ခံကျင့်သုံးနေကြတာရှိသေးတယ်မှန်ပါပါခင်ဗျဆိုလိုတာကမြတ်စွာဘုရားရှင်ပွင့်လာတဲ့အချိန်ခါမှာတခြားတခြားသောအယူဝါဒတွေလေ့ကျင့်နေလေပဲဒီကမ္ဘာလောကပေါ်မှာထင်ထင်ရှားရှားရှိနေတယ်ပေါ့မှန်ပါပါခင်ဗျဒီအတွက်ကြောင့်မြတ်စွာဘုရားသည်ဘယ်ဟာကအကျင့်မှန်ဘယ်ဟာကအကျင့်မှားလို့တိုင်းတန်ခွဲခြားနိုင်ဖို့အတွက်เนาะဘာဟောပြီးလဲဆိုလို့ရှင်မဂ္ဂင်၈ပါးအကျင့်တရားပန်ကျင့်ခေါ်မဂ္ဂင်၈ပါးကတသနာရဲ့ပေဒံသည်မဂ္ဂင်၈ပါးကျင့်တရားပဲဘုရားရှင်ကိုယ်တော်မြတ်ကြီးတိုင်းတန်ဖို့နှိုင်းရှင်ကြည့်ဖို့ပေဒါ၄မဂ္ဂင်၈ပါးကျင့်တရားအဲ့ဒီအကျင့်နဲ့နှိုင်းရှင်ကြည့်လိုက်လို့မကိုက်ညီဘူးဆိုတဲ့အကျင့်သည်အကျင့်မှန်လားအကျင့်မှားလားအကျင့်မှန်ပါဘုရားအကိုက်ညီတယ်ဆိုလို့ရှိရင်တော့အကျင့်မှန်အကျင့်မှန်ပေါ့နော်ကဲ့ညီတဲ့အကျင့်ကအကျင့်မှန်အကျင့်ကောင်းမဂ္ဂင်လမ်းစဉ်နဲ့လွဲချော်နေတယ်ဆိုလို့ရှိရင်အကျင့်မှန်ဟုတ်ရဲ့လားဟုတ်ပါပါခင်ဗျာမဂ္ဂင်လမ်းစဉ်နဲ့မကိုင်းညီလွဲချော်နေတဲ့အကျင့်ကိုကျင့်ရင်ဘလောက်ကျင့်ကျင့်ဘုန်းကြီးတို့ပြိဿာကြီးသန္တာဝုစင်ရက်ကလွတ်ပါလားလွတ်ပါပါခင်ဗျာသူလည်းပဲအဲ့ဒါချီနှောင်ထားတယ်သန္တာဝုစင်ရက်ထဲမှာကျင့်ရင်ကျင့်ရင်နဲ့ပြန်ချီထားတယ်ဟုတ်ပါပါခင်ဗျာနော်လွတ်အောင်ကျင့်ရင်ကျင့်ရင်နဲ့ချီမှန်းမသိအချီခံနေရချီမမသိကိုကိုတိုင်းပြန်ချီနေကြတာဒီသီလပတ္တပရမတ္တတန်ရောစဉ်အကျင့်မှားတဲ့သူတွေဗုဒ္ဓကိုနော်ဘုရားလက်ထက်မှာအကျင့်မှားကျင့်တဲ့သူ2ယောက်ပေါ့တယောက်ကခွေးကျင့်ကျင့်တယ်တယောက်ကနွားကျင့်ကျင့်တယ်သူတို့2ယောက်ကဘုရားထာမတ်ကိုရောက်လာတဲ့အချိန်ခါမှာရှောင်ထားတဲ့စကားရှိတဲ့မြတ်စွာဘုရားတဲ့
တပည့်တော်တို့ကဒီကျင့်တွေကိုကောင်းနေထင်မှန်နေထင်လို့ကျင့်ပါလေခွေးနဲ့တူအောင်ကျင့်တဲ့သူကလည်းပဲခွေးကျင့်ကျင့်သူကလည်းတကယ်ကိုခွေးနဲ့တူအောင်သူစူးစမ်းပြီးတော့ကျင့်ခွေးလိုပဲနေတယ်ခွေးလိုပဲစားတယ်ခွေးလိုပဲသွားတယ်ခွေးလိုပဲအိပ်တယ်မူရာနေထိုင်အားလုံးကိုတတ်နိုင်သမျှဘာနဲ့တူအောင်ကျင့်အဲ့တော့ခွေးအထင်ကြီးတယ်ပေါ့ခွေးလိုနေရင်ခွေးလိုကျင့်လို့ရှိရင်သန္တရာဝတ်ကကျွတ်မယ်ဆင်းရဲဒုက္ခတွေကလွတ်မယ်ဆိုပြီးတော့အစာစားရင်တော့မှလူလိုမစားဘူးထမင်းလုံးတွေကျဲလာပြီးတော့ခွေးလိုပဲပါးစပ်နဲ့ဟတ်စားတယ်လေးပဲထောက်ပြီးတော့သွားတယ်ပါကျင့်ကျင့်အဲ့ခွေးကျင့်ကျင့်သူကလည်းမြတ်စွာဘုရားတဲ့ဒီခွေးကျင့်ကိုကျင့်ခြင်းအဖြစ်ဘလို့ကောင်းကျိုးချမ်းသာတွေရမှာပါလေသူမျော်လင့်နေသေးတယ်ကောင်းကျိုးချမ်းသာရမှာပဲဒါလို့ကြည်ညင်းအဖြစ်ကျင့်နေဧကံကောင်းကျိုးတရားတွေရမှာပဲလို့တွက်ဆပြီးတော့သူမေးတာမှန်ပါပါဗျာနွားကျင်ကျင်တဲ့သူကလည်းပဲရှောင်ထားတယ်မြတ်စွာဘုရားလေးနွားကျင်ကိုကျင်ညင်းအဖြစ်ဘလို့ကောင်းကျိုးချမ်းသာတွေရမလဲပေါ့သူကလည်းပဲတတ်နိုင်တယ်များနွားနဲ့တူအောင်ပြုမှုနေထိုင်ကျင့်ကြံတယ်နွားလိုပဲသွားတယ်နွားလိုပဲစားတယ်နွားလိုပဲအိပ်တယ်နောက်ဆုံးသူကနွားလိုပဲစမြုပ်ပြန်နွားနဲ့မတူတူအောင်ဆိုပြီးတော့ခေါင်းမှာဂျိုလေးနှစ်ခုတတ်ထားတယ်ခါမှာဂျိုးနဲ့ချီပြီးတော့အမီးလေးလိုတောင်လှုပ်ထားသည်ဘာနဲ့တူနေတော့နွားနဲ့ကဲအဲ့လိုနွားနဲ့တူအောင်ကျင့်ခြင်းအဖြစ်ကဘာဂျိုးရမှာလဲလို့သူတို့နှစ်ယောက်ကမေးလာတော့မြတ်စွာဘုရားကဒီမေးခွန်းကိုအမေနဲ့တမေကောင်းကငါဘုရားရှင်မဖြေကျင်ဘူးလို့မြတ်စွာဘုရားတားပါလေမှန်ပါပါဗျာမရဘူးတို့ရလည်းပဲသိကျင်တော့နှစ်ကြိမ်သုံးကြိမ်လျှောက်တဲ့အခါမှာပွင့်ပွင့်လင်းလင်းရှင်းရှင်းလင်းလင်းပေါ့မြတ်စွာဘုရားဘလုံးမိတ်ကြလဲဆိုတော့နွားကျင့်ကျင့်တဲ့သူကလည်းပဲဒီဘဝကသိပြီလို့ရှင်ငရေကြမယ်ခွေးကျင့်ကျင့်သူကလည်းသိသွားရင်ငရေရောက်မယ်ငရေကပြန်တော့လာရင်တောင်မှနွားကျင့်ကျင့်သူသည်နွားဖြစ်အောင်ပဲတဲ့ခွေးကျင့်ကျင့်တဲ့သူကခွေးဖြစ်အောင်ပဲတဲ့သူတို့ကျင့်သည်အကျင့်ကောင်းလားမကောင်းတဲ့အကျင့်ကောင်းတယ်ပါဗျာပင်လဲပင်မှန်းသေးတယ်ဒုက္ခလည်းရောက်သေးတယ်ရတဲ့အကျိုးကလည်းပဲကောင်းရဲ့လားကောင်းပါဗျာတဲ့အကျိုးရလတ်လည်းမကောင်းဘူးเนาะတည်ရင်လည်းငရဲကြမယ်ငရဲကပြန်လွတ်လာရင်တော့မှနွားထင်ကြီးနွားလေးစားပြီးတော့ကျင့်တဲ့သူနွားဖြစ်ပဲတဲ့ခွေးထင်တကြီးနဲ့ကျင့်တဲ့သူကခွေးဖြစ်မယ်ကဲဒီတော့အဲ့ဒီအကျင့်ဒီဘုန်းကြီးတို့ကျင့်နေလားမကျင့်နေဘူးလားကျင့်ပါဗျာမကျင့်နေဘူးဒါပေမဲ့လို့အဲ့ဒါကိုအကောင်းထင်ပြီးတော့ဆွဲဆွဲလန်းလန်းကျင့်တဲ့သူတွေကကျင့်နေကြတယ်ဟုတ်ပါဗျာကဲလူတွေကတခါလေကြလို့ရှိရင်ဘယ်လောက်ခက်လဲဆိုတော့ကိုလောက်ထားဘူးပဲကိုအကောင်းထင်ဟုတ်ပါဗျာအကိုလောက်တဲ့လောက်ကိုကောင်းတယ်ကောင်းတယ်ပဲတွေ့တယ်အလေးအကျင့်ဆိုတာကတချင်းတစ်ခါတည်းလောက်တာမဟုတ်ဘူးအချင်းချင်းအထက်ထပြုတ်လောက်တာကိုအလေးအကျင့်လို့ဘုန်းကြီးတို့ခေါ်တော့နွားနဲ့တူအောင်ကျင့်တဲ့သူအားလေးပဲဒီလိုနေဒီလိုစားဒီလိုကျင့်တာဒီရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာပေါ့ခွေးနဲ့တူအောင်ကျင့်တဲ့သူအားလေးပဲအဲ့ဒီအလေးကျင့်ကိုမတူတူအောင်သူစူးစမ်းပြီးတော့လေ့ကျင့်တာအချိန်ပေါင်းများစွာအဲ့လိုဆိုလို့ရှိရင်ဒီအကျင့်ပေါ်မှာသူတို့သည်စွဲလန်းနေကျင့်ဘာကျင့်နေတော့ဆွဲပါပါကောင်းတယ်လို့ဆွဲလားမကောင်းလို့ဆွဲလားကောင်းတယ်လို့ဆွဲတိုင်းကောင်းကျိုးချမ်းသာရတာမရပါဘူးအဲကောင်းတယ်လို့ဆွဲတိုင်းကောင်းကျိုးချမ်းသာမရဘူးကောင်းတယ်ထင်တိုင်းကောင်းကျိုးရရဲ့လားမရပါဘူးမရဘူးเนาะမရပါပါသူတို့ကျင့်နေတယ်ဆွဲဆွဲလန်းလန်းကိုတလေးတစားကိုမျက်မျက်နှုတ်နှုတ်ကိုကျင့်အဲ့လိုမြတ်စွာဘုရားရှင်မိတ်ကြားလိုက်တော့ဝမ်းနဲ့ပက်လက်ဖြစ်ကြဒါတော့ဘုန်းကြီးတို့ချိန်ထိုးစရာနှိုင်းရှင်စရာကကိုကိုယ်တိုင်ကိုကျင့်တဲ့အကျင့်ကိုလုပ်တဲ့အလုပ်ကောင်းမကောင်းသိကျင်ရင်ဘာနဲ့တိုင်မဲ့မက္ကင်၈ပါးနဲ့တိုင်မက္ကင်၈ပါးကိုအချင်းချင်းပြောရင်သီလသမာဓိပညာဘယ်နှမျိုးတော့ကိုကျင့်ကြံအာထုံလောက်ကင်နေတဲ့ဒီအကျင့်ဒီလုပ်သည်သီလတရားတွေကိုတိုးတက်စေတဲ့သီလကိုအားပေးတယ်ဆိုရင်မှန်တဲ့အကျင့်ကောင်းတဲ့အကျင့်မှာเนาะမှန်ပါဗျာကဲသူမျိုးပြောတိုင်းကျင့်ရမှာလားကိုယ်တိုင်သိရမှာကိုယ်တိုင်သိရမှာဗျာ
အဲ့ဒီအကျင့်မှာဘာပါတလေသီလဘက်ကများပါသလားသီလကိုဖြည့်ကျင့်ရာများရောက်သလားဒီလိုကျင့်ကြံနေထိုင်ပြုမှုပြောဆိုခြင်းအဖြစ်ကိုကျင့်သီလတွေတိုးတက်လာသလားလို့ကြည်သီလနဲ့ကန့်ညီရင်မှန်တဲ့အကျင့်ပေါ့မှန်ပါပါခင်ဗျာကဲသီလနဲ့တခြားစီပဲဒီအကျင့်ကျင့်ဒီလုံးလုံးလို့ရှိရင်သီလတော်ပြတ်သေးတယ်ဆိုလို့ရှိရင်မှန်လားမှားလားအဲ့တလောကလုံးကဘလို့ပဲပြောနေပါစေဘသူတွေကပဲနှစ်သက်လက်ခံနေပါစေဘလောက်ပဲကြိုက်တယ်ပြောပြောကောင်းတယ်ပြောပြောအားလုံးကဘလို့ပဲကျင့်နေနေအဲ့ဒီအကျင့်သည်သီလကိုပျက်စီးစေတယ်ဆိုလို့ရှိရင်မှန်လားမှားလားမှန်ပါပါခင်ဗျာအဲ့အမှားလို့သာတမှန်မှန်ပါပါခင်ဗျာဟုတ်ပြီလားမှန်ပါပါခင်ဗျာဘယ်လိုကဘာပေါ်မှာကအကျင့်ပေါင်းစုံအကျင့်မျိုးစုံရှိပါတယ်မှန်ပါပါခင်ဗျာဒုဒုဆန်းဆန်းကျင့်ကြံကြတာတွေလည်းပဲရှိတယ်ကဲတချို့ဆိုလို့ရှိရင်စူးပေါ်မှာအိတ်တယ်တချို့ကနေပူခံတယ်တချို့ကနော်ကင်းကမြစ်တဲ့ရေဆင်းချိုးတယ်ရေစိမ့်တယ်တချို့ကမီးပုံတွေပုံနာပြီးတော့အဲ့ဒီကြားထဲမှာနေတယ်နေကိုတက်တက်ကြီးပြီးတော့မျက်တောင်မခတ်မျက်စိမမိတ်ပဲနဲ့နေတယ်ကျင့်နေမများဘူးလားများပါရဲ့ကဲဘလောက်ပဲများများအဲ့ဒါမှန်မှန်မှန်သိကျင်ရင်ဘာနဲ့ကြည့်ရမကင်ရှစ်ပန်းနဲ့ကြည့်ဟုတ်ပြီလားသူတို့ဆန်းဆန်းတို့ကအယူဝါဒကတမျိုးပေါ့နော်ကိလေသာတွေအစိုးစီးတွေခန်းချောက်သွားအောင်လေနေလှမ်းမှဖြစ်မယ်အပူခံမှဖြစ်မယ်ဆိုပြီးတော့နေမှုတဲ့နေတဲ့သူကနေတယ်မိဘုံကြားတဲ့နေသူကနေတယ်ကိလေသာတွေစင်ကြယ်သွားအောင်ရည်နဲ့ဆေးမှဖြစ်မယ်ဆိုပြီးတော့မြစ်ထဲကိုရည်ဆင်းချိုးတဲ့သူတွေကချိုးတယ်အဒီမျိုးကဒီမြင့်မှာဒီချောင်းမှာယေဒီကံမှာယေစိန်လို့ရှိရင်တော့အကုသိုလ်တွေကင်းသွားလိမ့်မယ်အပြစ်တွေစင်ကြယ်သွားမယ်ဆိုပြီးတော့ယုံယုံကြည်ကြည်နဲ့ကျင့်နေတာမျိုးလည်းမရှိဘူးလားရှိပါတယ်ခင်ဗျာကဲအဲ့ဒီမှာအပုခန္ဓာတို့ယေစိန်နာတို့ဒီသီလသမာဓိပညာနဲ့ဆိုင်လားဆိုင်ပါဘူးခင်ဗျာဆိုင်ရင်မှန်တဲ့ကျင့်လားမမှန်တဲ့ကျင့်မှန်တဲ့ကျင့်ပါခင်ဗျာမမှန်တဲ့ကျင့်ကိုယ်တိုင်ဆုံးဖြတ်နိုင်ရမယ်မှန်ပါပါခင်ဗျာကျင့်ကြံအထုံလောက်ကိုင်းနေတဲ့ကျင့်ကြံပြုမှုပြောဆိုသည်သမာဓိတရားတွေကိုတိုးတက်စေတဲ့သမာဓိတွေဖြစ်စေတယ်ဆိုရင်မှန်တဲ့အကျင့်ပါသမာဓိဖြစ်စေရင်မှန်တဲ့အကျင့်သမာဓိဆိုတာစိတ်တည်ငြိမ်ခြင်းမှန်ပါပါဘုရားဒီလောက်ကိုလောက်ဒီကျင့်ကိုကျင့်လို့ရှိရင်စိတ်တွေမပြန့်လွင့်ပဲနဲ့စူးစီးလို့ရတဲ့တည်ငြိမ်တယ်သမာဓိဖြစ်တယ်ဆိုလို့ရှိရင်မှန်လားမှားလားကတ္တမာတိတရားတွေပြက်ပြားစေတယ်တည်ငြိမ်တဲ့စိတ်တွေတောင်မှပျက်စီးသွားစေတယ်ဆိုလို့ရှိရင်မှန်တဲ့အကျင့်လားမမှန်တဲ့အကျင့်မမှန်တဲ့အကျင့်ပဲကျင့်ကြံပြုမှုပြောဆိုနေထိုင်သည့်ပညာတရားတွေတိုးတက်စေတယ်ပညာတရားတွေကိုဖြစ်စေတယ်ဆိုရင်လည်းမှန်တဲ့အကျင့်ပညာတရားတွေကိုမဖြစ်စေရင်မှားတဲ့အကျင့်အမှားအမှားကိုဘာနဲ့အတိုင်းပဲမဂ္ဂင်၈ပါးနဲ့တိုင်းပါမဂ္ဂင်မပါအကျင့်တွေကိုမဂ္ဂင်လမ်းစဉ်နဲ့မဂ္ဂင်လမ်းကြောင်းနဲ့မကိုက်ကြီးတဲ့အကျင့်တွေကိုဆွဲလန်းကကျင့်နေမယ်ဆိုရင်သီလပတ္တပရမတ္တတန်ရောစဉ်ဘာတန်ရောစဉ်သီလပတ္တပရမတ္တတန်ရောစဉ်ဘောဘုရင်တော်ကတရားလုပ်တွေလုပ်နေကြတယ်တရားနာတယ်ကုသိုလ်ကောင်းမှုတွေပြုတယ်တရားကျင့်နေကတိကျင့်နေသည်မက္ကင်နဲ့မကိုက်ညီဘူးလားအားတချို့ကတရားကျင့်စရာမလိုဘူးတရားထုတ်စရာမလိုဘူးပြောတဲ့သူကပြောတယ်ပြောတိုင်းယုံလို့ရလားမရပါဘူးပြောတိုင်းယုံလို့မရဘူးတော့တချို့ကထိုင်နေမှတရားဖြစ်တာမဟုတ်ဘူးရှိသေးဟုတ်လားမှန်ပါဗျာကထိုင်နေတော့တရားဖြစ်တာမဟုတ်ဘူးဆိုတာဘုန်းကြီးတို့လည်းပြောတာပဲဘုန်းကြီးတို့ဆရာတော်ကြီးတွေလည်းပြောတာပဲဆိုလိုတာကထိုင်ယုံနေထိုင်ပြီးတော့မှတ်နေဖို့မဟုတ်ဘူးထိုင်တဲ့အချိန်ခါမှာလဲရှုမှတ်ရမယ်ရက်တဲ့အချိန်ခါမှာလဲရှုမှတ်ရမယ်သွားတဲ့အချိန်ခါမှာလဲလဲလျောင်းတဲ့အချိန်ခါမှာလဲခက်ထောင်ကိုပြောကျင်တာနော်အာထိုင်နေမှတရားမဟုတ်ဘူးဆိုပြီးတော့မထိုင်ရဘူးဆိုပြီးတော့ပယ်ခိုင်းတာဟုတ်ရဲ့လားဟုတ်ပါဘူးမဟုတ်ဘူးပယ်ဖို့မဟုတ်ဘူးထိုင်တဲ့ကျင့်စဉ်အပြင်ကိုလျောင်းထိုင်ရက်သွားဣရိယာပုတ်၄ပါးစလုံးမှကျင့်ဖို့ဟုတ်ပြီလားအမျိုးမျိုးပဲဘုန်းကြီးတို့လောကမှာ
အမျိုးမျိုးပုံပေါ်အကျင့်ပေါင်းစုံရှိနေတယ်ရှေးတုန်းကလည်းရှိခဲ့တယ်ခုလည်းရှိတယ်နောက်ကိုလည်းရှိအောင်မှာပဲဒီခြင်းတရားတွေမှန်မှန်မှန်ခွဲခြားဝေဖန်သိမြင်နိုင်ရမယ်နားလည်နိုင်ရမယ်ကဲအဲ့လိုနားမလည်မသိမြင်မဲနဲ့သူများပြောတဲ့အတိုင်းအမှန်ထင်အဟုတ်ထင်ကောင်းထင်ပြီးတော့ကြင့်ကြံအာထုံနေမယ်ဆိုရင်လွယ်မကိုကြည်ကြအတုံမိတဲ့သူတို့မှသီလပတ္တပရမတ္တတန်ရောစဉ်ဖြစ်တယ်။ပတ္တန်ရောစဉ်ခေါ်သီလပတ္တ။အကျင့်နဲ့ပတ္တတာနော်။ဘာနဲ့ပတ္တတော့။ကဲအကျင့်ကလည်းပဲခွန်ကြီးတို့မှန်ဖို့အရေးကြီးတယ်ဆိုတာကိုပြောချင်တာပဲ။ဒါကြောင့်တိတိကျကျသေသေးချာချာကိုမြတ်စွာဘုရားမိတ်ကြားပထမဆုံးဟောကြားတဲ့ဓမ္မစကြာဒေသနာတရားဥမာတဲ့ကောမေစီမပฏิပရာဘာခေါ်လဲမေစီမပฏิပရာဆိုတာအလုံးသိတဲ့အစွန်းနှစ်ပါးလောရမယ်ကာမဒုက္ခံလိကနုယောကစွန်းတပါအတ္တကိလမထနုယောကအစွန်းကတပါးကာမဒုက္ခံလိကနုယောကဆိုတာကပင်ပန်းမခံမဲနဲ့စိန်ခံနေတဲ့အကျင့်မျိုးသက်တာရင်ပြီးတော့ကိုယ်မပင်မရင်ပြီးတော့ဘယ်လိုနေရမလဲဘယ်လိုသက်တာအောင်နေရမလဲလို့စိန်ခံတဲ့ကျင့်စဉ်မျိုးသည်ကာမဒုက္ခံလိကလူယောကကဲခန္ဓာကိုယ်ကိုပင်ပင်ပန်းပန်းပြင်းပြင်းထန်ထန်နှိမ့်ဆက်ညှင်းစင်မှအသိဉာဏ်ရမယ်လို့ဒီကိုယ်ကြီးကိုတမင်တကာပင်ပန်းခံကျင့်တာကအတ္တကိလမထလူယောဂအစွန်းမနပါစိတ်ခံတဲ့အစွန်းရဲ့ညင်းစေတဲ့အစွန်းရဲ့ဘယ်ဘက်မှမပါစေရဘူးမစ္စည်းမပฏิပဒါသည်စိတ်ခံတဲ့ဘက်လည်းမရောက်ရကိုယ့်ကိုယ်ကိုသိညင်းစေတဲ့ဘက်ကိုလည်းမရောက်ရအစွန်းလွတ်ရမေးဘာလွတ်ရမှာအစွန်းလွတ်ရမေးဒါမဲ့တခုတတိထားစရာကမက္ကင်အကျင့်ကိုကြင့်ကြံရမှာအတ္တကိလမထဆိုတာမရှိဘူးဟုတ်ပြီနော်အဲမက္ကင်တရားတွေကြင့်နေတယ်မက္ကင်လမ်းကြောင်းနဲ့ကန့်ညီအောင်ကြင့်နေဆိုလို့ရှိရင်အဲ့ဒီအကျင့်ကိုအတ္တကိလမထလို့ပြောလို့ရလားမရဘူးဒါတော့တတိထား तू ကြင့်နေတာဒီမက္ကင်ဖြစ်နေတယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှအတ္တကိလမထတွေမဝင်ဘူးမစ္စည်းမှာပฏิပဒာမစ္စည်းမပฏิပဒာသည်မက္ကင်၈ပါးမက္ကင်၈ပါးဆိုလို့ရှိရင်အစွန်းညိလားအစွန်းလွတ်လားအစွန်းလွတ်ပါဘူးကာမဒုက္ခလိကနုယောကအစွန်းလေလွတ်တယ်အတ္တကိလမထနုယောကအစွန်းလေလွတ်တယ်ဟုတ်ပြီလားမှန်ပါပါဘူးအဲ့တော့ပင်မခံဆင်းရဲခံပြီးတော့မှန်ကန်တဲ့လမ်းစဉ်မှန်ကန်တဲ့လမ်းကြောင်းတိုင်းကျင့်နေတဲ့ပုဂ္ဂိုလ်ဒုက္ခခံနေတယ်လို့ပြောလို့ရလားကဲအစွန်းကြီးတယ်လို့သတ်မှတ်လို့ရလားမရဘူးမက္ကင်ပါရင်အတ္တကိလမထမရှိဘူးမက္ကင်အကျင့်မှန်သမျှသည်ကောင်းတဲ့အကျင့်နိဗ္ဗာန်ရောက်ကြောင်းဖြောက်တန်းနေတဲ့ကျင့်စဉ်ပဲဒီမက္ကင်အကျင့်ကိုကျင့်ကြံအားထုတ်ရမှာကျင့်ကြံနိုင်လေလေအားထုတ်နိုင်လေလေကောင်းကျိုးချမ်းသာရလေလေဟုတ်ဘူးလားမှန်ပါဗျာကျင့်လေလေကောင်းကျိုးရလေလေပေါ့ကျင့်မှန်ရဲ့အစွမ်းတတ္တိကကျင့်လေလေကောင်းကျိုးရလေလေကျင့်နိုင်လေလေကောင်းကျိုးရလေလေအကျင့်မှားကသူ့နဲ့ဆန့်ကျင်ပဲကျင့်လေလေဒုက္ခဖြစ်လေလေကျင့်လေလေဆင်းရဲလေလေဆိုတာဒီအကျင့်မှားဟုတ်ပြီလားအဲ့တော့ကိုကျင့်တဲ့အကျင့်ဒီဘုန်းကြီးတို့ပြိဿရင်မှန်ဖို့မလိုဘူးလားကဲမမနဲ့အကျင့်ကြီးစူးစမ်းပန်းစားကြည့်မိတယ်ဆိုလို့ရှိရင်ချမ်းသာဒုက္ခရမလားဆင်းရဲဒုက္ခများမလားဆင်းရဲဒုက္ခများမေးအဲမှန်ကန်တဲ့အကျင့်မှာပြင်းပြင်းထန်ထန်စူးစမ်းမကျင့်ဖြစ်ဘူးတော်သလိုလေးတတ်တာသလိုလေးပဲနေမယ်ကျင့်မယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာရပါမလားမရနိုင်ဘူးဟောလူရတော့ဖြစ်ကိလေသာရှိတဲ့သူမှန်သမျှပင်မမခံကျင်ဘူးပေါ့တတ်တာတတ်တာရမယ်ဆိုလို့ရှိရင်တော့မလိုချင်ဘူးလားကဲဆိုင်ရင်တောင်းရင်သွားရင်လာရင်နဲ့တရားရမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿကြီးမလိုချင်ဘူးလားမလိုချင်ပါဘူးအဲ့ဒါဆိုလို့ရှိရင်ကျင့်တဲ့သူတော်ရှိမှာမဟုတ်ဟုတ်လားအတ္တမေတ္တကတရားထိုင်တရားကျင့်တရားလုံးလုံးဒီလုံးမလုံးပဲနဲ့နေရင်ထိုင်ရင်ရမယ်ဆိုလို့ရှိရင်နေရင်ထိုင်ရင်ပို့လိုချင်တာပေါ့
ဒါပေမဲ့ဘုန်းကြီးတို့စာရဲပေထဲမှာရှိတိုင်းပြောလို့မရဘူးเนาะစာရဲပေထဲမှာမြတ်စွာဘုရားနဲ့တွေ့တဲ့ကြုံတဲ့သူတွေဒီဟုတ်နှုံခဲ့တဲ့ဘဝဘဝတွေကကျင့်ခဲ့တဲ့ပုဂ္ဂိုလ်တွေကဲကျင့်ခဲ့လားမကျင့်ခဲ့ဘူးလားကျင့်ခဲ့တဲ့အသိဉာဏ်တွေကပွင့်လို့ပွင့်စေရင်းလို့ရင်းစေဆိုတာဓမ္မမြတ်စွာဘုရားနဲ့လည်းတွေ့ရတယ်နည်းနည်းပါးပါးလေးကျင့်ရတယ်ကျင့်လိုက်ယုံနေပဲအသိဉာဏ်တွေပွင့်လင်းသွားတဲ့အတွက်ကြောင့်မို့လို့ဟုတ်ပြီလားသွားရင်လာရင်စားရင်တောက်ရင်လည်းမရဘူးလားမရပါဘူးကဲကိုကအဲ့ဒီလိုရဖို့ဆိုပြီးတော့ဒီလိုပဲရနိုင်တယ်ဆိုပြီးတော့နေလို့ရမလားမရပါဘူးကဲကိုကိုယ်တိုင်သိဆုံးပဲသေးချာအားထုတ်နေတာကျင့်နေတာတော့မှမလွယ်ပါဘူးဆိုတော့စားတောက်နေထိုင်ရင်းနဲ့တော်တော်နေရင်းနဲ့ရဖို့လွယ်ပါလွယ်ပါဗျာလွယ်ဘူးနော်အဲ့ဒါလေးပဲသတိထားမှန်ပါဗျာမကိမပမန်းရင်းနဲ့ကျင့်နေပေါ်မှာမှန်ထင်ကကျင့်နေတယ်မဟုတ်မမှန်လေကျင့်ကိုအဟုတ်မှန်ထင်ကကျင့်နေတာသည်သီလပတ္တပရမတ္တတန်ရောစဉ်ပြောကြည့်ပါဘာတန်ရောစဉ်ကဲဒီစကလုံးကသုံးနေကြမဟုတ်တော့နည်းနည်းတော့ခက်တယ်ပေါ့သီလပတပရာမတတန်ရောစဉ်အကျင့်မှားဆွဲလန်းနေတာမျိုးကဲနောက်တစ်ခုဘုန်းကြီးတို့သွားကြဆိုဆိုလို့ရှိရင်ဝီစီကိစ္စတန်ရောစဉ်ဒါလွယ်ပါလေဒီသုံးလုံးကနားယင်နေကြပြောဆိုနေကြတယ်သုံးလုံးပူကြတယ်ဘာတန်ရောစဉ်လဲဝီစီကိစ္စတန်ရောစဉ်တန်တရားအနှောင်ဖွဲ့လို့ဘုန်းကြီးတို့ဘာသာပြန်မယ်ပေါ့ဘာနှောင်ဖွဲ့တန်တရားဆိုတာဒီယုံမှားတန်တရားဖြစ်နေတဲ့စိတ်ထဲမှာမရှင်းလင်းဘူးမပြတ်သားဘူးမပြည့်ပြင်ဘူးတဲ့เนาะရှင်းရှင်းလင်းလင်းပြတ်ပြတ်သားသားပြည့်ပြည့်ပြင်းပြင်းမရှိဘဲနဲ့တွေးဝေနေတာဟုတ်မဟုတ်မှန်မှန်မှန်မခွဲခြားနိုင်တာသည်ဝိစီကိစ္စအမှန်ကိုမခွဲခြားနိုင်ဘူးအမှားကိုလည်းမခွဲခြားနိုင်ဘူးကိုကိုယ်တိုင်မှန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 ်ကိုတိတိကျကျရေရေရရမသိဘူးဆိုတာဒီဘာတန်ရောစဉ်ဝိစီကိစ္စတန်ရောစဉ်ဆိုအမှားအမှန်တွင်ယုံမှားဝင်ဝိစီကိစ္စတန်ရောစဉ်အမှားအမှန်တွင်ယုံမှားဝင်ဝိစီကိစ္စတန်ရောစဉ်အမှားအမှန်တွင်ယုံမှားဝင်ဝိစီကိစ္စတန်ရောစဉ်မာရမန္တေဆိုတာကိုတိကျရေရာတိကျစွာမသိတာသည်ဝိစီကိစ္စသောလောသောလောနဲ့တန်တရားဖြစ်နေတာသည်ဝိစီကိစ္စပါဟုတ်သလားမဟုတ်ဘူးသလားမှန်သလားမမှန်ဘူးလားလို့မခွဲခြားမဝေဖန်နိုင်တာသည်ဝေဖန်နိုင်စွာမရှိတာသည်ဝိစီကိစ္စပါအဲ့တော့ဝိစီကိစ္စကိုဘုန်းကြီးတို့ဘယ်နေရာမျိုးမှဖြစ်တဲ့တန်တရားကိုညှိညွှန်းမလဲဆိုတော့ယတနာ3ပါးဘုရားပေါ်မှာယုံမှတ်တန်တရားတွေရှိနေတယ်တရားပေါ်မှာယုံမှတ်တန်တရားရှိတယ်သံဃာရှင်မြတ်တွေပေါ်မှာယုံမှတ်တန်တရားတွေရှိနေတယ်အကျင့်တရားပေါ်မှာယုံမှတ်တန်တရားဝင်နေနော်ဘုရားတရားသံဃာကံကံရဲ့အကျိုးအကျင့်တရားဓာရီဘုတန်တရားရှိမြတ်စွာဘုရားဆိုတာဟုတ်မဟုတ်ရဲ့လားအလုံးစုံအကုန်သိတယ်ဆိုတာဖြစ်မှဖြစ်နိုင်ပါမလားဟုတ်ပြီလားမှန်ပါဗျာတပည့်ညုတာမြတ်စွာဘုရားအလုံးသိတယ်ဇာမကူတရားမူညာနဲ့ကိုယ်တိုင်သိတယ်ဆိုတော့မြတ်စွာဘုရားအဲ့ဒီလိုပုဂ္ဂိုလ်မျိုးအဲ့လိုလူသားမျိုးကဘာပေါ်မှာရှိမှရှိပါမလားလို့เนาะတန်တရားဖြစ်တာသည်ဝိစိကိစ္စတန်တရားဖြစ်တာမှန်ပါဗျာအခုကြည်ကြံအထုံနေတဲ့တရားနာယူနေတဲ့တရားတွေပေါ်မှာလည်းပဲဒီတိုင်းပဲပေါ့လက်တွေ့ကျင့်တဲ့တရားပေါ်မှာအဓိကအဖြစ်အငါကျင့်နေတာဟုတ်မှာဟုတ်ရဲ့လားငါကျင့်နေတဲ့လမ်းကြောင်းဒီမှန်မှမှန်ရဲ့လားသေမှသေချာရဲ့လားလို့စိတ်ထဲမှာနှလုံးနှစ်ခွဖြစ်နေတာလေဝိစိကိစ္စပဲ
ဝိသိကိစ္စကိုတယုတ်ခေါ်တဲ့အခါမှာဘာနဲ့ဥမာပေးကြတော့ဆိုတော့လမ်းစုံလမ်းဝမှာရက်နေသူနဲ့ခိုင်နှိုင်းပါလေလမ်းစုံလမ်းဝမှာရပ်ပြီးတော့ဟိုဘက်သွားမလားဒီဘက်သွားမလားလို့တွေးဝင်နေတဲ့သူစဉ်းစားနေတဲ့သူမဆုံးပြနိုင်သူသည်ဘယ်ကိုမှခရီးမရောက်ပါဘူးခရီးရောက်သေးလားဘယ်ဘက်သွားမလားညာဘက်သွားမလားမသိဘူးကသွားမဲ့လမ်းကြောင်းကိုမှမသိလို့ရှိရင်ခကြီးရောတွင်မှမတွင်ပါဘူးခကြီးမတွင်ဘူးတက္ကသိုလ်ဘုန်းကြီးတို့ကသွားတယ်ပေါ့ခကြီးသွားတယ်ကိုသွားတဲ့နေရာကိုသွားတဲ့မြို့ရွာလမ်းပေါ့ကိုကိုယ်တိုင်မျက်စိနဲ့မြင်မနေဘူးမသိဘူးဆိုတဲ့အခါကြာလို့ရှိရင်ခေါင်းနှာရပ်ပြီးတော့တယောက်မေးရဒီနှာရပ်ပြီးတော့တစ်ခါမေးရအမှားများမှားသွားပြီလားလွန်များလွန်သွားပြီလားငါသွားနေတဲ့လမ်းကြောင်းဟုတ်မှာဟုတ်ပါမလားဆိုပြီးတော့တထင်းတင်းနဲ့သွားနေရရင်ခကြီးတွင်ရဲ့လားမဖြစ်ပါဘူးခင်ဗျအေးအဲ့ဒီလိုပဲဝီစီကိစ္စလည်းပဲဘုန်းကြီးတို့တန်ត្រာဝဆင်းရဲကကျွတ်လွတ်ဖို့ထွံ့မြောက်ဖို့ဆိုတဲ့နေရာမှာနှောင့်နှေးစီတယ်နော်ဒါကြောင့်သူ့ကိုလည်းပဲအနှောင့်ဖွဲ့တန်ရိုးစင်ထဲမှာထည့်ထားတယ်မှန်ပါပါခင်ဗျအနှောင့်ဖွဲ့ပဲသူကလေမကြွနိုင်အောင်မလွတ်နိုင်အောင်ဘယ်လမ်းသွားလို့သွားမှမသိဘာလို့လို့လုံးဝမှမသိတရားပေါ်မှာလေယုံမတန်တရားဝင်နေကြင်ကြာအတုံနေတဲ့လမ်းစဉ်လမ်းကြောင်းကိုလည်းပဲရှင်းရှင်းလင်းလင်းသေးသေးချာချာမသိနားမလဲပါဘူးကျင့်တော့ကျင့်တယ်အားတော့အားထုတ်တယ်အများပြည့်ဘုန်းကြီးတို့ယောဂီတွေပေါ့ခုဒီနောက်ပိုင်းကတရားကျင့်တဲ့သူတွေများလာတယ်ဝိပဿနာလုပ်ဆိုလို့ရှိရင်စိတ်ဝင်တစားနဲ့ကျင့်လဲကျင့်ရဘာလို့တွေ့ကြုံရပေါ့တတိထားကြည့်တယ်ဒီတရားကျင့်တဲ့သူတွေတော်တော်များနားလည်ကြသလားသိကြသလားဆိုပြီးတော့ဘုန်းကြီးအကဲခတ်ပါတယ်သူတို့ဖြစ်ယောဂီတဲ့တွေယောဂီစိမ့်တွေပေါ့ကိုယ်စီရောက်လာလို့ရှိရင်တို့ဘာမှကျင့်ခဲ့တယ်ဘာလုပ်ခဲ့တယ်တို့မေးပြီးတဲ့အခါမှာဘလောက်နားလည်တယ်လေသိတယ်လေလို့ကဲဆန်းကြည့်မေးကြည့်။ဘာကျင့်နေမှလည်းပဲတည်တည်ချာချာမသိဘူး။နောက်ဆုံးပြောမယ်ဆိုလို့ရှိရင်ဘာတရားရှုတယ်ဆိုတာဘာကိုရှုရမယ်ဆိုတာတော့တည်တည်ချာချာနားမလဲဘူး။အားတော့ထောက်တာပဲဘယ်နှကြိမ်တရားဝင်ပြီးပြီဘယ်နှခေါက်ကျင့်ပြီးပြီဘယ်နှလဒိဋ္ဌံဝင်ပြီးတော့ကျင့်တယ်။ကျင့်တော့ကျင့်နေတယ်ဒါပေမဲ့လို့ကိုယ်လုပ်တဲ့အလုပ်ကိုရှင်းရှင်းလင်းလင်းမသိဘူးဝေဝါးနေတယ်ဆိုလို့ရှိရင်ဘုန်းကြီးတို့အကျိုးရလကကောပြီးပြီးပြင်းပြင်းဖြစ်ပါ့။ဖြစ်ပါပါဗျာ။အဲ့ဒါလည်းအရေးကြီးတာပဲနော်။မှန်ပါပါဗျာ။ကျင့်တဲ့သူတွေများတယ်များရသလောက်ကိုခကြီးမရောက်ကြတာလည်းပဲမများဘူးလား။မများပါဘူးဗျာ။ကျင့်တဲ့သူတွေဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်သူရဲ့တန်း60မှာ10တန်းမကဘူးကျင့်မှုတဲ့သူတွေတန်း20မကဘူးကျင့်မှုတဲ့သူတွေရှိမှာပဲ။ကဲအဲ့ဒီတည်းကနေပြီးတော့အရိယာဖြစ်သွားပါလေဆိုတဲ့သူတွေတော့တသိန်းတော့တသန်းတော့ရှိရလားမရှိနိုင်ဘူးတရားတစ်ထောင်ရောခက်ဆရာပဲနော်ဘာလို့အဲ့လိုခရီးမရောက်တာလဲဆိုလို့ရှိရင်ဘာရှုနေတယ်ဘာမှတ်နေတယ်ဘာကိုရှုရမယ်ဘာကိုမှတ်ရမယ်ဆိုတာကိုတိတိကျကျမသိဘူးခလုတ်တော့လုံနေတာပဲအားတော့ထုံနေတာပဲအားထုံရင်သိလာမယ်အားထုံရင်သိလာမယ်ဆိုပြီးတော့ဒီလိုပဲသွားနေကြဘာမှလည်းမသိလာသေးဘူးသိတဲ့စီလေးပဲမရောက်သေးဘူးအဲ့တော့တကယ်ကျင့်တဲ့အချိန်ခါမှာဘယ်လိုရှုမှတ်ရမယ်ဆိုတာကိုနားမလဲပဲနဲ့ဘာရှုရင်ကောင်းမလဲဟာဘယ်လိုရှုရင်ကောင်းမလဲအာဒီကြားထဲမှာတရားရည်တာတရားစကားမောင်းနေရတယ်ပဲစုံလာတဲ့အခါကျတော့ဘယ်နည်းနဲ့ရှုရင်ကောင်းမလဲဆိုတာပူလာသေးဟုတ်ပြီလားအဲ့တော့မှရွေးချယ်စရာတွေကများနေရွေးချယ်စရာတွေများလာတဲ့အခါကျတော့မပြည့်ပြင်းတော့ဘူးကွာဘာလို့ရမလဲဆိုတာကိုမသိတော့ဒီလိုရှုရင်ကောင်းမလားငွေဒိတ်ပဲရှုရမလားနှာခေါင်းပဲရှုရမလားကျော်လည်းရင်မတ်ရှုရမလားဘိုင်းရှုရမလားနဲ့စုံးနေတာပဲအဲ့ဒါတစ်ခုလုံးပြည့်လို့ဘယ်နေရာရှုရမှန်းကိုမသိအဲ့တော့သေးသေးချာချာပြည့်ပြည့်ပြင်းပြင်းမရှိတော့တဲ့အခါကျတော့ဘာဖြစ်တတ်တော့ဝီစီကိစ္စဘာဖြစ်လာတော့အဲ့တရားပေါ်မှာယုံမတန်တရားတွေဖြစ်လာဘုရားပေါ်မှာလဲတန်တရားဝင်နေတရားပေါ်မှာလဲတန်တရားဝင်နေသံဃာတော်ရှင်မြတ်တွေပေါ်မှာလဲပဲယုံမတန်တရားတွေဖြစ်နေတာသည်ဝိသိကိစ္စဆိုယုံမတန်တရားယုံမတန်တရားစိတ်နှခွစိတ်နှခွ
วิสิกิสามิวิสิกิสามิยมมาตันเตยะยมมาตันเตยะไสนะขวะไสนะขวะวิสิกิสามิวิสิกิสามิยมมาตันเตยะยมมาตันเตยะไสนะขวะไสนะขวะวิสิกิสามิวิสิกิสามิยมมาตันเตยะไสนะขวะဖြစ်နေတာသည်วิสิกิสามะเปญมะตาตวยวีณีราติวิสิกิสาตะกะตะเลจะลงရှင်ဘုန်းကြီးတို့เบลุบเบลุบลุบပေါ့ပြက်ပြက်ตาตาလှုပ်เสียရှိတာလှုပ်ဖို့လည်းပဲလိုတယ်เนาะအာဒီလိုလှုပ်မယ်ဆိုလို့ရှင်ဒီလိုပေါ့ဒီနီးနဲ့ဆိုလို့ရှင်ဒီနီးပေါ့အာဒီလန်းစင်တိုင်းသွားမယ်ဆိုလို့ရှင်ဒီလန်းစင်ပေါ့ဒီလိုဆွတ်ဆွတ်ဂိုင်ဂိုင်ထိထိမိမိရှိဖို့လည်းပဲမလိုဘူးလားအဲ့ဒါလည်းပဲလူသေးတယ်ဘုန်းကြီးတို့ဘုရားလောင်းတော်ဘဝတစ်ခုမှာဆင်းရဲသားမျိုးမှဖြစ်ပါတယ်ကုဋ္ဌာလပန္တိတာတဲ့ပေါတူလေးတစ်ချောင်းအားကိုပြီးတော့သမွေးဝမ်းကြောင်းပြုရတဲ့ဘဝဟင်းသီးမြွက်တွေစကြိုးတဲ့အလုပ်လုပ်တယ်ပေါ့တောင်ရလုပ်ပြီးတော့သမွေးမိုးကြလာပြီဆိုလို့ရှိရင်အဲ့ဒါပေါတူးလေးနဲ့ပေါက်လိုက်ဆွာလိုက်မျိုးစစ်လေးကျဲလိုက်တိနံနေဖြစ်ထွန်းအောင်မြင်လာရင်ခုဆွပြီးတော့ရောင်းချမျိုးစစ်တွေတခါတိနာနောက်နေ့ကကြလို့ရှိရင်တခါမိုးကြရင်ပေါက်ဆွာပြီးတော့ပြန်ဆိုင်ပြိုးရောင်းချတမွေးဝါးကြောင့်ပြုတဲ့ဆင်းရဲသားပါအဲ့လိုဆင်းဆင်းရဲရဲနဲ့တမွေးဝါးကြောင့်ပြုနေရတော့သူစဉ်းစားတဲ့ငါလုံနေတဲ့အလုပ်ကြည့်စမ်းပါအောင်တခါလာလဲဒီလုတ်တခါလာလဲဒီလုတ်တနည်းလဲပဲဒီလုတ်တနည်းလဲပဲဒီလုံနဲ့မပြီးနိုင်မဆုံးနိုင်ဘူးဘာမှလဲပဲအပြီးဆုံးနေမရောက်ဘူးပြီးတယ်ဆိုတာလည်းမရှိဘူးခဖုန်းကြီးတို့လောကလုတ်တဲ့အလုပ်တွေကပြီးတယ်ဆိုတာရှိလားရှိပါဗျာဘယ်လုတ်ပဲလုတ်လို့အဲ့ဒါခဏခဏထပ်ခါထပ်ခါလုတ်နေရတာပဲကဲရောင်းဝယ်လုတ်တဲ့သူကလည်းပဲရောင်းနဲ့ဝယ်တဲ့အလုပ်ကိုနေရှိသမျှလုံးပေါ်ကပညာသင်တဲ့သူကလည်းပဲဒီပညာရသင်ယူမှုတွေမပြီးမချင်းမလုပ်နေရသင်နေရတာပဲကျောင်းသားလည်းပဲနေတိုင်းကျောင်းသွားရဲစာသင်တဲ့သူကလည်းနေတိုင်းသင်ရတယ်ခေါင်းကြီးတို့တရားဟောတဲ့သူကလည်းပဲနေတိုင်းဟောရတာပဲအဲ့လိုထက်ကထက်ကလုံးနေရတော့ကုဋ္ဌာနပဏိတာကစဉ်းစားတယ်ငါဘဝဘာမှလည်းပဲထူးခြားလာတာမရှိဘူးတိုးတက်ပြောင်းလဲလာတာလည်းမရှိဘူးတခါလာလဲဒီပေါတူးလေးအာကိုနော်တီနံနေစိုက်ပြိုးရောင်းချတခါလာလည်းပဲပေါတူးအကိုတီနံစိုက်ပြိုးရောင်းချနေဘာမှမထူးတဲ့အလုပ်တွေလုပ်နေရပါလားတဲ့ငါထူးထူးခြားခြားဖြစ်သွားအောင်လုပ်မှပဲဆိုပြီးတော့အလောင်းတော်ဘာလို့ကိုစဉ်းစားလို့ဆိုတော့ယတိယဟန်ပြုဖို့စဉ်းစားတယ်သာသနာပကာလဆိုတော့ယတိပေါ့ယသိပြုပြီးတော့ဇံပင်ញင်သမာပတ္တိရအောင်တရားကျင့်တာကမှကျူးရှိအောင်မယ်ဒါကမှအာရကောင်းကျိုးတရားတွေပြီးပြီးပြင်းပြင်းဖြစ်အောင်မယ်ဆိုပြီးတော့ကုဋ္ဌလပန္တိတာရှိသမျှစီသိမ့်ချမ်းသာတဲ့အကုံစွန့်ပေါ့အများပါဘူးသူရှိတဲ့စီသိမ့်ချမ်းသာလဲပေါတူးလေးရဲ့မျိုးစစ်တုပ်လေးရဲ့အဲ့ဒါလေးတနေရာမှာအသာထားပြီးတော့လုံးဝစွန့်ခွာယသိပြုလိုက်တရားကျင့်ကတရားကျင့်မြန်တော့လည်းပဲထင်သလောက်ခยีမရောက်ဘူးထင်တာကတရားကျင့်လို့ရှိရင်တော့เนาะဘယ်လောက်ကြာလို့ရှိရင်ဘာဖြစ်မယ်ပေါ့ဘယ်လောက်ဆိုလို့ရှိရင်တော့ဘာတွေရမှာပဲလို့တွက်ရင်းနဲ့မသွားဘူးလားသွားပါတယ်ခင်ဗျာရလားမရပါဘူးခဲ့မရဘူးလိုချင်တဲ့ဇံပင်ဉ္စတမာပတ်တရားလည်းပဲတခြားစီပဲဘာမှလည်းကျင့်မလာဘူးဒီနေ့လည်းကျင့်နောက်နေ့လည်းကျင့်နောက်တနေ့လည်းကျင့်တရားကျင့်တဲ့သူကလည်းပဲခုနကဘုန်းကြီးတို့ပြိဿရေသူလည်းပဲကျင့်တဲ့အလုပ်ကိုထပ်ခါတလေလေမလုပ်ရဘူးလားမလုပ်ပါဘူးခင်ဗျာဒါသူ့အလုပ်ပဲဒီအလုပ်မပြီးမချင်းထပ်တလေလေလုပ်ရမှာမှန်ပါပါခင်ဗျာအဲ့တော့မရတဲ့ခါကျတော့စိတ်ပြက်လက်ပြက်ဖြစ်မိုးကလည်းပဲကြာပေါ့မိုးတန်လီလန်လည်းပဲကြာတဲ့ခါကျတော့ဘာသတိရတော့ဟိုသူ့လေကွင်းလေးရေပေါတူးလေးရေမျိုးစစ်လေးရေပြန်ပြီးတော့သတိရတို့ပါဦးတဲ့ဒီလိုကျင့်နေလို့လည်းပဲဘာမှလည်းပဲဖြစ်မလာဘူးတရက်ကျင့်လည်းမရတလားကျင့်လည်းမရ
နှစ်လ3လနဲ့လေးပဲမရဆိုတော့ရမ်းမဲ့ပုံလေးမရှိပါဘူးဆိုပြီးတော့ဖះလောင်းတော့တခါလေးယသိဘွားကနေပြီးတော့လူထွက်တယ်ပေါ့ပြန်သွားတယ်သူ့ပေါသူ့နဲ့မျိုးစိတ်ရှိရပြန်ပြီးတော့အမှတခါပြန်ဆိုင်ပြိုးတောင်သူလုတ်ဆက်ပြိုးတဲ့အလုတ်ကိုပဲပြန်လုတ်တမွေးဝါကြောင့်ပြုတ်လူကပင်ပင်ပန်းပန်းနဲ့လောကကံရပြန်တဲ့ခါကျတော့တခါစိတ်ကမငြိမ်ညာဘူးဟိုဘက်ကိုစိတ်ကူးပြန်ငါယသိယဟန်ပြုတော်မှာတော်သေးတယ်နော်အချင်းကုံတာချင်းတူတူကုသိုလ်ကောင်းမှုတွေနဲ့အချင်းကုံရတယ်ခုကျတော့ကြည်ပါဦးတနေ့တနေ့ဘာကုသိုလ်မှလည်းမဖြစ်ဘူးကဲလူဘဝမှာနေတယ်ဆိုတာကုသိုလ်ဖြစ်ဖို့လွယ်လားရှင်ဘဝယဟန်ဘဝခုနကယသိယဟန်ဘဝဆိုတာကချိန်ပြည့်ဘာလို့လုံနေရကုသိုလ်လုံးလုံးနေရတယ်ထက်ခါထက်ခါလုံးနေရကြခြင်းတူတူတော့ယသိယဟန်ပြုနေတာမှာကုသိုလ်ကောင်းမှုတွေဖြစ်အောင်မေတခါသွားပြီးတော့ယသိဝတ်ပြန်ယသိဝတ်တော့လည်းပဲတန်ရောစီရင်မကုန်ပေါသူလေးလူမြင်သူမြင်မထားခဲ့ဘူးသူများယူသွားမှာဆိုလို့မမြင်တဲ့နေရာအပါလေးဖွက်ထားတယ်သွားပြီးတော့ယသိပြုတရားကျင့်အဲ့လိုကျင့်ပြီးတော့လည်းပဲမရညာတဲ့ခါကျတော့တခါစိတ်ကလေကလူထွက်ပြီးတော့တောင်ညာလှုပ်ဆက်ပြိုးတဲ့လှုပ်ပြန်လှုပ်ပေါ့ဘဏ္ဍခါလုံးဆိုတော့ဘုန်းကြီးတို့ပြိသတ်ရင်6ကြိမ်6ခါမှန်ပါဗျာဘဏ္ဍကြိမ်လုံး6ကြိမ်6ခါကထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်နဲ့သူလှုပ်နေတာဘဏ္ဍခါလုံး6ကြိမ်6ခါနောက်ဆုံး9ကြိမ်ညောက်ခါကျတော့ဘုရားအလောင်းတော်စဉ်းစားတယ်ကဲဒီတိုင်းဆိုလို့ရှိရင်တော့မဖြစ်ဘူးငါကောင်းတဲ့လှုပ်လုပ်မယ်ဆိုပြီးတော့သွားလိုက်တခါဒီဘက်ကိုပြန်သရိယပြန်လာလိုက်နဲ့ချိန်ချိန်တော့ဖြစ်နေပြီချိန်ချိန်ဖြစ်နေပြီဒီတချိန်တော့ဖြစ်ငါမဖြစ်ဖြစ်အောင်လုံးမဖြစ်တော့မေကစိတ်ကပြက်ပြက်သားသားသူဖြစ်သွားပြီဆောတော့ကစိတ်ကမပြက်သားဘူးသွားမေရရင်လည်းပဲအာထုတ်မယ်မရရင်လည်းပြန်လာမယ်ပေါ့တန်ရောစင်မကြောင်လားကြံပါဗျာတန်ရောစင်ကြံနေတယ်ပေါ့တူးတန်ရောစင်တော့ဒါလေးအာကိုရှိနေတော့ငါပြန်သွားအချိန်ကြီးဒီပေါတူးပြန်ယူပြီးတော့အလုံးလုံးစားဖြစ်တာပဲ။သူကဒီစိတ်လေးရှိနေတဲ့ခါကျတော့တစ်ဖက်မှာထိထိရောက်ရောက်မဖြစ်ဘူး။မှန်ပါပါလေ။ကဲဒီတစ်ခါတော့ဖြင့်ငါပြက်ပြက်သားသားလုံးမပဲဆိုပြီးတော့ဘာလို့တော့ဒီပေါတူးကိုမြေကမ်းနဲ့ပဲယူသွားမျက်စိမှိတ်ပြီးတော့အာကိုလွှဲပြီးတော့မြေထဲပြချလိုက်တယ်။သွားပြီးတော့မြေထဲရောက်သွားပြီ။မျက်စိမိတ်ပြီးတော့တွဲပြစ်လိုက်တယ်ဆိုတော့ဘယ်နှကြလို့ကြမှန်းလဲမသိတော့မျက်စိဖွင့်သားရင်တော့မှတော့ကြဒီနှကြလာလားဆိုပြီးတော့ပြန်ငုတ်ချင်ငုတ်နေအောင်မှာဟုတ်လားခုမမြင်တဲ့နေရာရောက်သွားတော့ရှာလို့ရောရအောင်လားမရပါဘူးအဲမရတော့ဘူးဆိုပြီးတော့အဲ့ဒါဒေါင်းတင်မောင်းတင်နဲ့အာတင်သွားပြီးတော့ကျင့်တဲ့အခါကျမှတကယ့်ကိုဇံမိန်ညင်သမာဘတ်တွေကိုရတယ်ဘာလို့ဆိုတော့စိတ်ပြတ်သားကိုရည်ကြည်သေးမှန်ပါဗျာပြက်ပြက်သားသားရှိရဘုန်းတော်ကိုတရားကျင့်တဲ့သူတွေကျင့်တာကျင့်နေတဲ့ငါတကယ်တရားရမှဖြစ်မယ်ဆိုတဲ့စိတ်မျိုးပါလာဒီပြောမှာတော့အာနာမပါဘူးနော်မှန်ပါဗျာကဲခொနည်းရဆိုခொနည်းရသွားလိုက်မယ်တလားဆိုရင်တလားသွားလိုက်မယ်ပြင်ပြန်လာမှာပဲပြန်လာပြီတော့ကြချိန်ကြလို့ရှိရင်သွားကျင်သေးနော်ပြန်သွားအောင်မယ်ကုဋ္ဌလပန္နိတလို့ပဲသူတို့ကလည်းဟုတ်ခொနှစ်ကြိမ်ပဲတရားတချို့ဆိုလို့ရှိရင်ခொနှစ်ကြိမ်တော့မကတော့ဟုတ်လားကြိမ်ကြိမ်ခါခါထပ်နေတဲ့သူတွေလည်းပဲမပါဘူးလားဒါပေမဲ့တကယ်ရမှဖြစ်မေတကယ်ရအောင်လုပ်မေဆိုတဲ့စိတ်မျိုးပါလားမပါရင်လို့မပါမရဘူးပေါ့အဲ့ဒီစိတ်မျိုးမပါဘဲနဲ့အဲ့ဒါဝေဝန်းနေတာမပြတ်သားတာသည်ဝိစိကိစ္စလေးပဲထည့်ရမှာပဲဟုတ်ပြီလားသူကလည်းပဲမလုပ်ထားတော့နှောင်ဖွဲ့ထားတယ်ချီနှောင်နိုင်သာသနာဝကနေမလွတ်ရအောင်နဲ့မလွတ်နိုင်အောင်ယုံမသံတရားစိတ်နှွားจิตတာတွေ့ဝေတာကလည်းချီနှောင်ထားတတ်ပါလေတကယ်ကိုဖြစ်အောင်လုပ်မယ်ရအောင်လုပ်မယ်လို့ပြပြသားသားကြိုးစားအာထုတ်ပါမှရလူစိတ်ဖြစ်လူစိတ်တွေပြင်းပြကာမရမယ်ကြက်ပြတ်သားတယ်ဆိုတာဒီတန်တရားမရှိတာမတွေ့ဝေတာကဲဟုတ်ဟုတ်မဟုတ်ဟုတ်
ရအောင်လုပ်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တရေဟုတ်တဲ့ဘက်မှလည်းပဲဖြစ်သွားတာပဲမဟုတ်တဲ့ဘက်မှလည်းပဲဖြစ်သွားတာအဲ့တော့ကိုကရွေးချယ်ထားတဲ့ပေါ့အမှားအမှန်ကိုခွဲခြားဝေဖန်ထားပြီးတော့ဒါကအမှားဒါကအမှန်လို့တည်တည်ချာချာသိနေလို့ရှိရင်မှန်တဲ့ဘက်ကိုရွေးလို့မရဘူးလားကဲအမှားကိုအမှန်ထင်အမှန်ကိုအမှားထင်နေတာကခုနကသီလဗတ္တပရမတ္တသံယောဇဉ်အမှန်မှားကိုဝေဝါနေတာမပြင်းတာကဝီစီကိစ္စသံယောဇဉ်ဒီနှစ်ခုကလည်းပဲဘုန်းကြီးတို့ခတ်ဆင်စေမယ်နော်ယုံမတန်တရားဖြစ်တာကဝီစီကိစ္စအကျင့်မှားကိုအမှန်ထင်ဆွဲလန်းနေတာကသီလဗတ္တပရမတ္တအဲ့တော့အရေးကြီးဆုံးဒီကိုကျင့်တရားတွေကျင့်တော်မယ်ဆိုလို့ရှိရင်တိုက်ဆိုင်ကြည့်ဖို့ကမက္ခင်၈ပါးနဲ့ပြည့်စုံသလားမပြည့်စုံသလားသီလသမာဓိပညာဒီမက္ခင်တရားတွေကိုဖြစ်ပေါ်စေသလားမဖြစ်ပေါ်စေဘူးလားဆိုတာကိုအရင်ကြည့်ရသီလသမာဓိပညာတရားတွေဖြစ်ပေါ်စေတဲ့အကျင့်ဆိုလို့ရှိရင်တန်တရာဝင်နေစရာမရှိတော့ဘူးနောက်တထေချဆုံးဖြတ်တာသည်မန်နဲ့အကျင်မန်နဲ့အကျင်ကိုကြည့်မယ်မန်နဲ့အကျင်ကိုလည်းအတုမယ်ဆိုရင်ရွရွချွန်ချွန်ကြိုးစားပန်းစားနဲ့ကျင့်ကြံရင်ရမယ်မရနိုင်ဘူးလားကဲသေးသေးချာချာတည်ချာပေါင်းရအောင်လို့ကြိုးစားအထုတ်လို့ရှိရင်ဘုန်းကြီးတို့မရဘူးလားကဲသလုံးမမဟုတ်ပဲနဲ့ဟိုတို့တို့ဒီတို့တို့တော့ဖြစ်အောင်လုပ်မယ်လို့လို့မလုပ်ဘူးလို့လို့ရကျင်ရမရကျင်နေဆိုပြီးတော့တွေ့ဝင်နေတော့ဖြစ်ရမှာလားမရပါဘူးကဲအဲ့တော့နှမျိုးမှတ်ထားနှောင်ဖွဲ့နှစ်ခုသည်တိလပတပရမတ္တသံယောဇဉ်နဲ့ဝီစီကိစ္စသံယောဇဉ်ဝီစီကိစ္စသံယောဇဉ်အမှားမှန်မှမပြီးပြင်းတာမခွဲခြားမဝေပွဲနိုင်တာသည်တဲ့သူတော်ကောင်းတရားတွေအာနေနေလို့ပါဘာအာနေဘာလို့ဝိသေကိစ္စဖြစ်လဲသူတော်ကောင်းတရားတွေအာနေလို့ဘုရင်တို့သောတာပန်ပေတယ်ဆိုတဲ့တရားထဲမှာနှစ်မျိုးပြောခဲ့တယ်ဒိဋ္ဌိနဲ့ဝိသေကိစ္စတရားဖြစ်နှစ်မျိုးပေါ့တန်ရောစင်အနေနဲ့ကြည့်လို့ရှိရင်တော့နှစ်မျိုးမကပါသောတာပန်ပေတဲ့တန်ရောစင်တွေသည်ဒိဋ္ဌိဝိသေကိစ္စသီလပါဒပရမတ္တဣဒ္ဓမစ္စရိယငါးမျိုးအဲ့ဒီမှာဒီဝိသေကိစ္စဘာကြောင့်ဖြစ်တယ်လဲလို့ဘုန်းကြီးကစဉ်းစားကြည့်ဘာလို့မပြတ်သားတွေးဝေနေတာလဲဆိုတော့သရသီလသုတ္တဆာကပညာဟိရိဩတ္တမဆိုတဲ့သူတော်ကောင်းတရားတွေအာနေလို့ဟုတ်ပြီလားမှန်ပါပါဘုရားကသူတော်ကောင်းတရားတွေအာနေနေတဲ့ပုဂ္ဂိုလ်သဒ္ဓါနေတဲ့ပုဂ္ဂိုလ်ကလည်းတွေးဝေတယ်မှန်ပါပါဘုရားဗာနေလို့တရားကအာနေနေတရားအခြေခံပြီးတော့မှဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေဖြစ်တယ်ဆိုတော့တချို့ကတရားတရားမပြည့်စုံဘူးတရားတရားနေလို့ရှိရင်ခြေတုံချတုံနဲ့လှူရင်ကောင်းမလားမလှူရင်ကောင်းမလားအာဟုဘောဆောင်ရင်ကောင်းမလားမဆောင်ရင်ကောင်းမလားတရားကျင့်ရင်ကောင်းမလားမကျင့်ရင်ကောင်းမလားဆိုပြီးတော့အဲ့လိုနော်တွေးဝေတာတွေဖြစ်မလားဟုတ်လားဘာနေလို့တရားအာနေလို့နော်ကမ္မသောတပံပုဂ္ဂိုလ်တွင်ပုထုဇဉ်နှင့်ဘာကွာသွားလို့တရားတရားကွာသွားဘုရားပေါ်မှာလည်းယုံကြည်မှုပြေဝါရှိတဲ့တရားပေါ်မှာလည်းယုံကြည်မှုတွေပြေဝါရှိပါတယ်သံဃာပေါ်မှာလည်းယုံကြည်မှုတွေရှိနေတဲ့ကျင့်တရားပေါ်မှာလည်းပဲပြေဝါယုံကြည်တယ်ဒါပုထုဇဉ်နဲ့သောတပံကွာဟကြည့်ပေးပါပါပါပုထုဇဉ်တွေမှာဘုန်းကြီးတို့မယုံကြည်ဘူးနော်တကယ်လို့ရင်တကယ်ဖြစ်မဲ့ကုသိုလ်ကံကကောင်းကျိုးပေးတယ်အကုသိုလ်ကံကမကောင်းကျိုးပေးတယ်ယုံလန်းဆိုလို့ရှိရင်တော့ယုံတယ်ပေါ့ဒါမဲ့တကယ်ယုံလန်းဆိုလို့ရှိရင်တော့ဒီလောက်ကြီးမဟုတ်သေးဘူးအကုသိုလ်ကကောင်းကျိုးပေးပါတယ်လို့သာယုံကြည်ရှိတဲ့သူဘုန်းကြီးတို့ကုသိုလ်ကောင်းမှုဖြစ်ဖို့ကိုပဲအမြဲတမ်းနှလုံးသွင်းအာရုံပြုမယ်ပေါ့အကုသိုလ်ရတဲ့အလုပ်ကိုပဲသူစိတ်ဝင်စားတော့မယ်ကုသိုလ်မရတဲ့အလုပ်ဆိုလို့ရှိရင်စိတ်ဝင်စားအောင်လားဘာလို့လဲကောင်းကျိုးပေးမှသည်ဘာကပေးမှကုသဝပေးမှကဲအကုသဝမကောင်းကျိုးပေးပါတယ်ဆိုတာကိုတကယ်ယုံကြည်တဲ့သူအကုသဝဆိုလို့ရှိရင်နည်းနည်းလေးမှကို
မပြုချင်တော့ဘူးမလုပ်ချင်တော့ဘူးတည်တည်ဖွဲ့ဖွဲ့အနေငယ်လေးပဲဖြစ်ပါတယ်ဆိုတော့အကုသိုလ်ကလည်းပဲဘာကျိုးပေးမှာမကောင်းကျိုးပေးမှာလို့သိထားတဲ့ပုဂ္ဂိုလ်အကုသိုလ်ကိုတတ်နိုင်သမျှမဖြစ်ဖြစ်အောင်ကိုရှောင်ကျင်နေထိမ့်သိမ့်နေနော်ဒါကြောင့်ဘာကွာလို့ဆိုလို့ရှိရင်သူတော်ကောင်းတရားအားနေလို့တရားတရားမှာကွာခနေတယ်သီလတရားတွေကွာခနေတယ်သောတာပန်ပုဂ္ဂိုလ်ဒီသီလမပြတ်ပါငါးပါးသီလစောက်ထိန်နေဆိုလို့ရှိရင်ငါးပါးသီလပြတ်သေးလားပြတ်ပါကရှစ်ပါးသီလထိန်နေတယ်ဆိုလို့ရှိရင်ရှစ်ပါးသီလပြတ်သေးလားပြတ်ပါဘုရုဇင်ကတော့ပြတ်အဲ့လိုမဟုတ်ဘူးနော်ထိန်ခြင်းတဲ့ခါထိန်တယ်မထိန်ခြင်းတဲ့ခါမထိန်ဘူးအရရင်တော့ဥပုသ်စားလိုက်မှာပေါ့မရရင်လည်းနေပါစေ။တော့ရတဲ့အချိန်စောင့်မယ်မရတဲ့အချိန်မစောင့်ဘူးပေါ့ဆိုပြီးတော့သူထက်ထက်တန်တန်ကိုမရှိဘူးသီလကလည်းအာနေ။သုတ္တရဲ့အကြမ်းမြင်မှုသုတ္တတရားဓမ္မလေးလာလိုက်စားမှုမှလည်းပဲကွာဟနေတယ်။ကရိယာတွေတရားပေါ်ယုံကြည်တာနဲ့တမန်ပုထုဇဉ်တွေတရားပေါ်ယုံကြည်တာရှင်းလို့ရမလား။ရှင်းလို့မရဘူးမသုဗ္ဗဗုဒ္ဓเนาะနုနာလေးနုနာယောဂသေးလေးအမတ်မတင်မြတ်စွာဘုရားရှင်ရဲ့တရားပွဲတရားနာပြီးတော့တရားဓမ္မသိမြင်သွားတယ်ကဲသူဘယ်တော့တရားသိလဲလို့တရားမြင်ကစမ်းညင်လို့သုဗ္ဗဗုဒ္ဓကိုမေးတယ်ဟဲ့သုဗ္ဗဗုဒ္ဓတဲ့မိတ်တလောက်မွဲတီတောင်းစားနေရတဲ့ကောင်မိတ်တီတစ်သက်ကိုစာမကုံသုံးမကုံလောက်အောင်စီးစိမ်ချမ်းသာတဲ့ငါပေးမယ်ဖယားဖယားမဟုတ်ဘူးလို့ပြောတရားတရားမဟုတ်ဘူးလို့ပြောသံဃာသံဃာမဟုတ်ဘူးလို့ပြောစမ်းပါသုဘဗုဒ္ဓကတခါတည်းအပြက်ကိုညင်းလိုက်မပြောနိုင်ဘူးငါဆင်းရဲသားလို့မထင်နဲ့တဲ့ငါဆင်းရဲတဲ့သူမဟုတ်ဘူးငါချမ်းသာတယ်ငါမှသူတော်ကောင်းယတနာသူတော်ကောင်းဥစ္စာတွေအပြည့်အစုံရှိတယ်သူတော်ကောင်းတရားတွေသူတော်ကောင်းဥစ္စာတွေပြည့်စုံတဲ့ပုဂ္ဂိုလ်သည်ဆင်းရဲသားလားလူချမ်းသာလူချမ်းသာပါဗျာ။တာမန်ဘုန်းကြီးတို့ရှင်ဝေယတနာအခုလောကမှာသုံးနေတဲ့ပစ္စည်းဥစ္စာတွေပြည့်စုံုံနဲ့လူချမ်းသာလို့မပြောဘူးနော်။မှန်ပါဗျာ။တကယ်ချမ်းသာတယ်ဆိုတာဒီသူတော်ကောင်းဥစ္စာသူတော်ကောင်းယတနာတွေပြည့်စုံတဲ့ဒီမှာလူချမ်းသာ။သုဘဗုဒ္ဓကတရားမင်းကိုအဲ့ဒါပြန်ပြီးတော့ဟိန်ဟောက်မောင်းမဲပြီးတော့နှင်ထုတ်လိုက်တယ်သင်္ကြရတဲ့မဟုတ်တာတွေမပြောနဲ့ဖះကိုလည်းပဲဖះမဟုတ်ဘူးလို့ငါမပြောနိုင်ဘူးတရားလည်းပဲတရားမဟုတ်ဘူးလို့ငါမပြောနိုင်ဘူးတန်ခါလည်းပဲတန်ခါမဟုတ်ဘူးလို့မပြောနိုင်ဘူးသူရဲ့ယုံကြည်မှုတရားသည်ပြည့်စုံတဲ့အားကောင်းတယ်နော်ကဲပုသူဇင်တွေကအဲ့လိုပြောနိုင်လားပြောနိုင်သေးဘူးဥမာအချိန်နေကြည့်ဦးမယ်တရားမဲသူပြန်မေးမေးဦးမှာဘယ်လောက်ပြီးမှလဲလို့ပါတော့နော်လိုရင်တော့ရလို့ရှိရင်ပြောချင်ပြောအောင်မယ်ပေါ့ဟုတ်လားခုသောတပန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်တွေကအဲ့လိုခိုင်မာပြည့်စုံတဲ့တရားဓမ္မတွေသူတော်ကောင်းတရားတွေရှိနေတော့သူတို့မှာတွေးဝေစရာယုံမှားစရာတွေရှိအောင်မလားရှိပါဘူးခင်ဗျအေးတတိချပြစ်သွားပြီးယုံမှားတန်တရားတွေမရှိဘူးဝိသိကိစ္စတွေကင်းစင်သွားအဓိကဘုန်းကြီးတို့ကိုလှုပ်တဲ့အလုပ်ကိုကျင့်တဲ့အကျင့်ကိုအားထုတ်တဲ့တရားဓမ္မပေါ်မှာယုံကြည်စိတ်ချမှုတော့ရှိဖို့လိုတယ်။အာဒီတရားတွေတကယ်ကိုနိဗ္ဗာန်ရောက်ချောင်းတရားတကယ်ကိုသံဃာဝကလွတ်မြောက်နိုင်တဲ့တရားဒီတရားကျင့်မှသာလျှင်လွတ်လပ်မယ်လွတ်မြောက်မယ်။ကဲဒီတရားကျင့်ဒီကျင့်စဉ်တွေမပါဘဲနဲ့ဘယ်နည်းနဲ့မှမလွတ်လပ်နိုင်ပါဘူးလို့တတိချယုံကြည်တဲ့ပုဂ္ဂိုလ်တွေတန်တရားကင်းတယ်တကယ်ကိုကြိုးကြိုးစားစားနဲ့အာထုတ်တဲ့တကယ်မဖြစ်ဖြစ်အောင်ကိုလုပ်တဲ့ဖြစ်ချင်ရချင်စိတ်တဲ့အပြည့်အဝရှိတယ်။ကဲအဲ့ဒီတော့မှဘုန်းကြီးတို့ပရိသတ်ရဲ့နှောင်ဖွဲ့တစ်ခုဖြစ်တဲ့ဝီစီကိစ္စတန်ရောစင်တဲ့တန်တရနှောင်ဖွဲ့ကိုဖြတ်သန်းနိုင်တယ်ကြော်ဖြတ်နိုင်တယ်ပေါ့။မှန်ပါဗျာ။မဟုတ်လို့ရှိရင်အဲ့ဒီမှာဒီဘုန်းကြီးတို့လုံးချလိုက်ပြီးတော့မတက်နိုင်ဘူး။တကယ်တွက်ကြည့်လို့ရှင်ပုရုဇဉ်ကနေပြီးတော့သောတာပန်ဖြစ်အောင်ပြရမယ့်တရားသည်မများဘူးနှစ်ခုလေဒိဋ္ဌိနဲ့ဘာနဲ့ပါလဲကဲဒိဋ္ဌိဆိုတာကရုပ်နာမ်နှစ်ပါးကိုငါသူတပ္ပပုဂ္ဂိုလ်တ attva လို့
ချင်းချင်းယူဆနေတာသည်ဒိဋ္ဌိဝိဇိကိစ္ဆာကဘုရားတရားသံဃာအจิตတရားတွေပေါ်မှာတန်တရားဝင်တာကဝိဇိကိစ္ဆာကဒီနှမျိုးလေးပဲပယ်လိုက်ုံပဲမှန်ပါပါဗျာအများကြီးလားကဲအဲ့ဒီမှာဘုန်းကြီးတို့တေချာစဉ်းစားကြည့်ဘာမှခက်တာလည်းမပါဘူးယုံနဲ့နှစ်ပါးကိုယုံနဲ့နှစ်ပါးလို့မြင်ရမယ်တဲ့ငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်မျိုးကင်းနေရမယ်ရှင်းနေရမယ်အမြင်မှဒိဋ္ဌိမြင်မှလာပါတော့ယုံနံကိုဘာလို့မြင်တော့ငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမမြင်နေတယ်အခုဒီမှာအကျင့်မှန်တို့ဘုရားမှန်တို့တရားမှန်တို့ပေါ်မှာဟုတ်မှဟုတ်လေရဲ့လားဆိုတဲ့တန်တရားမျိုးဖြစ်နေတယ်ဝိသေကိစ္စကဲဒီနှစ်ခုကြောင့်ဘုန်းကြီးတို့ပြိဿရေအဲ့ဒါဒီနှစ်ခုမကျော်လွှားနိုင်တဲ့အတွက်ကြောင့်မို့လို့မဖြတ်တောက်နိုင်တဲ့အတွက်ကြောင့်မို့လို့ပုထုဇဉ်အစင်းကနေပြီးတော့မတက်နိုင်သေးဘူးဟုတ်ပြီလားကဲပုထုဇဉ်အစင်းကနေသောတာပန်အစင်းရောက်သွားတဲ့သူသည်မများပါဘူးဘယ်နှမျိုးပဲပဲတော့ဘာနဲ့ဘာတော့ဒိဋ္ဌိနဲ့ဝိသေကိစ္စကဲဒိဋ္ဌိဝိသေကိစ္စကိုပယ်လို့ရှိရင်အနောက်ကသီလပါဒပရမတ္တတို့အိတ်သာတို့မစ္စရိယတို့အကုန်လုံးပါသွားတယ်တိလဘာနာပရမတ္တဆိုတာကအကျင့်မှကိုကောင်းတယ်မှန်တယ်ထင်ပြီးတော့စွဲနေတာတကယ်တရားမြင်သွားသိသွားပြီတဲ့ပုဂ္ဂိုလ်သောတာပန်အစင်ရောက်တဲ့ပုဂ္ဂိုလ်ဒီဘယ်ဟာအကျင့်မှဘယ်ဟာအကျင့်မှသူမသိဘူးလားကဲသူကိုယ်တိုင်ကျင့်သားတဲ့တရားသူကိုယ်တိုင်သွားသားတဲ့လမ်းသူကိုယ်တိုင်မြင်သားတဲ့နိဗ္ဗာန်ဆိုတော့လွဲเสียမှားเสียရှိသေးလားအာဒီလားစေဒီလားညောင်းပဲတရားလေးပြီးတော့သူဖိသွားရင်ကြောခိုင်းသွားရင်ဘယ်နည်းနဲ့မှဖြစ်လာမှာမဟုတ်ဘူးလို့ယုံကြည်စိတ်ချမှုအပြည့်ရှိတယ်။ဒါကြောင့်သူတို့မှာတရားတရားနဲ့ပြည့်စုံတယ်၊သီလနဲ့ပြည့်စုံတယ်၊သုတ္တ၊သာဃ၊ပညာ၊ဟိရိ၊ဩတ္တပဆိုတဲ့ဒီတရားကောင်းတရားမြတ်တွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်နော်ပယ်တဲ့နာကိုလည်းပဲပယ်နိုင်ပါတယ်၊ကြော်တဲ့နာကိုလည်းကြော်နိုင်တယ်၊ဖြတ်တဲ့နာကိုလည်းဖြတ်နိုင်တဲ့အင်းအားတွေခွန်အားတွေမရှိဘူးလားရှိပါရဲ့ခင်ဗျာကဲဒါတွေမှမရှိတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့เนาะတာမန်လူတွေကြတော့ဒါတွေသူတော်ကောင်းဥစ္စာသူတော်ကောင်းတရားဘာမှမရှိတဲ့အတွက်ကြောင့်မို့လို့အာကိုဇီယာအာတာဇီယာတွေမရှိဘူးအားလေမပါဘူးအားလေမရှိဘူးဖြစ်ရင်တော့လုံမဲမဖြစ်ရင်တော့မလုံဘူးကဲအားရင်တော့ကျင့်နိုင်မယ်ပေါ့မအားရင်တော့မကျင့်ဘူးဟုတ်ပြီလားကဲချင်းနေပြီးရင်တော့ကျင့်မယ်ချင်းနေမပြီးရင်မကျင်သေးဘူးမဖြစ်ဖြစ်အောင်လုပ်မယ်မဖြစ်ဖြစ်အောင်ကျင့်မယ်ရှင်နေမပေးပြအောင်လုပ်မယ်မအားလည်းပဲအားအောင်လုပ်မယ်ဆိုတဲ့စိတ်မျိုးနေလားများလားနေတယ်ဟုတ်ပြီလားကဲအဲ့ဒါကြောင့်မို့လို့ရသင့်ရတတ်တဲ့ရှင်နေချိန်ခါနဲ့ကြုံတော်လေးပဲရသင့်ရတတ်တဲ့တရားတွေမရကြတာသည်ဒါကြောင့်ပဲကျင့်တဲ့သူတွေဘလောက်များများဘုန်းကြီးတို့ကြည့်ရမှာကအဲ့ဒီကျင့်သူတွေမှာဘလောက်အကျိုးတရားတွေရသွားသလဲအော်ကြည့်ရမှာဟုတ်ပါပါဗျာ။ဒါဘုန်းကြီးတခုစဉ်းစားရတဲ့ကိုဘုန်းကြီးရိတ်သားမှာတရားကျင့်မိတဲ့သူတွေတခါတရားကျင့်မိလို့ရှိရင်တခါတော့ပို့တင်ခိုင်းမယ်လို့ဆိုတော့အာထုတ်တဲ့အချိန်ထဲမှာဘလောက်တည်တယ်မြင်တယ်အဲ့တရားတွေကိုလောကမှာဘလို့ပလိုက်ပြန်လုပ်တယ်ပေါ့ဒါလေးဘုန်းကြီးသိကျင်လို့ကိုဘာတွေသုံးလားတရားစခန်းဖွင့်ဖို့ဘုန်းကြီးစဉ်းစားရတယ်စီစဉ်ထားတယ်တရားဝင်ပြီးတဲ့သူတွေအကုန်လုံးတမ်းပေပါလောက်မတင်မဲနဲ့တော့ပြန်မလွတ်ဘူးကွာနော်အဲ့စာရဏိတင်ပြီးတော့မှ report တွေပေးပြီးတော့မှစိတ်တိုင်းကြမှာခေါင်းကြီးပြန်ခွင့်ပေးအကြစိတ်ကူးရင်ပြီးတော့မဟုတ်တာတွေလည်းမရင်းနဲ့လို့ပြောအောင်နော်အဲ့တကယ်ဖြစ်တိုင်းအရှိတိုင်းကိုဒါတကယ်သိကျင်လို့မှတ်လဲမှတ်တမ်းထားပြီးတော့စစ်တမ်းနဲ့ကောက်ယူကျင်လို့တရားကျင့်တဲ့သူတွေဘလို့ကြိုးများတယ်ဘလောက်တိုင်းတာဒီခကြီးရောက်တယ်ဆိုတာသိနိုင်ဖို့ပေါ့နော်ရောက်ခုတန်ရုံးစဉ်နှစ်ပါးသီလပတ္တပရမတ္တတန်ရုံးစဉ်နဲ့ဝိသေကိစ္စအယောစင်ဆိုတဲ့နှောင်ဖွဲ့နှစ်ခုကိုလည်းပဲတိရှိနားလေပေဖြတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှညနေပိုင်းကိုလေးမြန်စွာတွေ့ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ပဲတရားမြေကုံချုပ်ကြစို့ဗောရိယပစ္စယံဟောတုဣတံသောပုညမင်္ဂလံပုညမကံသူလည်းပန္တုပမောတန္တုသတိဝကာနောမြတ်တာကြီးပါရမီယဉ်ကျူးသာနေတုသူတော်စင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံခေါ်ကြားတရားဒေသနာများဝါကို
นากามตัปยังขอจาฤปัญญาจิญจังพระมันจุกงอัธยะติกุโตปุญญะมิงลาติบริยันติสาลิเอกันตะสิงโอปัญญ์สิสุขุโตมุยินตังบริญญาอิปิสโยอุปนิทยามิยะทะภิเมจฉายาจังก้องยัตเตทัพปันติขอตุสินเตมะทวิภิปันสิตะติอิดังปุญญะบากินสะพุทธังขอจาเตยะเตตนามะโอวาโก นากัมมัตตัปยังขอจาฤปัญญาจิญจังพระมันจุกงอัธยะติกุโตปุญญะมิงลายิพุทธากะโกเนตัตติวะกะกะปามานิตะมะวินิยะมะสวาตัตตวานันตะมันตะมะโตติโตละปันโตชวนลันจีเมวากวันปงสิเปตะเกตโตปีติงเวสิกมาท้องเนอัยตายงตวยโตโลมจีนุโกบันยะอยู่นัยญะบันสิกงตะติ ตุลาตังกุสีกุสีโลญีเวจิตาชวนเปียงอาลุญญะตุยะอยู่ยะกงจีเวปะโมดันตุกุสิกนะจันโดยสัพพิภิกขะจวยมะวามยอกนัยยะบาสิกงตะดีวาปะโมดันตุลุภิเรมะกานัพพิมาสัตตเวเลยะแท้เนจะมาชินโลโมภะตะเรงกะบันตงอองตัตตังคงเนยะเนยะหมอกจิเลยิงวามยะวันตาปัตตะนาอองสุขังกาปิฤเลยะ ตาตุตังอองนัยเมจิอองเบยเตยตนังอองนัยยะบาสิกงตะดี